လုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ကဘာဆက်ဆက်ဆက်တရှင်လေးပေါ့နော်ဗန်နီဖြူဘာရှင်ပေါ့နော်ဟုတ်ပြီအဲ့ဒီတရှင်လေးကဒါကြဒီကျွန်တော်တို့ကကြတော့အရင်လူမျိုးဗန်နီဖြူလို့ဘာလို့တော့တိတ်တော့နားမထောင်ပြဘူးပေါ့နော်မသိလည်းအရင်မကြိုက်လို့သို့တော့ဒီစူစရာမှာကြတာသမားဆိုတော့ကျွန်တော်တို့တီးရတာပေါ့နော်ဘာလာလာအစီအမီအောင်တီးပေးရတာဖြစ်တဲ့အတွက်ကျွန်တော်တကယ်ကြောက်ဆိုမဲဆိုတော့ရှာရင်းနဲ့တကယ်ချင်းတွေကိုမျှဝေပေးတာဖြစ်ပါတယ်နော်ဟုတ်ပြီအဲ့တော့ကြတော့အလုံးစုံကြီး quality တူချင်းမှလည်းတူမယ်ပေါ့နော်ဆိုတော့အဲ့တော့ဟုတ်ပြီအဲ့တော့ key က F ပါနော် F key ဖြစ်ပါတယ်အဲ့ဒီမှာဆိုတာ7 lady major 7 lady လေ call လေးလက်ထက်သုံးလို့အတန်လေးတွေတမျိုးလေးနဲ့မိုက်ပါတယ်နော်ဟုတ်ကဲ့အဲ့ဒါ solo သွားမယ်ပါလေဟာဘယ်တော့အဲ့ solo ကြီးမှာဝင်းမသွားခင်မှာကျွန်တော်တို့ကရှေ့မှာ note လေးလုံးမှာဒူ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 ဟုတ်ပြီနော်အဲ့ဒါကျွန်တော်တို့ကကြတော့လူကြားလဲသလားအဲ့တော့ mi နော် mi key F ပဲ F ရဲ့ mi ပဲဒူရင်း mi နော်အဲ့တော့မီဒါဆိုတော့မီအဲ့အဲ့ဒါယူကျွန်တော်ဘယ်လိုတီးလိုက်လဲဆိုတော့မီနော်မီကနေဆိုဟုတ်ကဲ့နော်မီဆိုတော့မီအဲ့ဒါကျွန်တော် strength giving နဲ့တီးလိုက်တာနော်ဟုတ်ပြီနော်အဲ့တော့အဲ့တော့အနုတ်ကအဲ့ဒါပဲဟုတ်ကဲ့နော်အဲ့တော့ကျွန်တော်ကအဲ့တော့နော်အဆင်ပြေလို့တီးပါအားလည်းရတာပဲနော်ရမယ်နော်ဘယ်တော့ကြတာဟုတ်ဟုတ်နော်ဟုတ်ပြီဟုတ်ပြီအဲ့ဒါလေးဒီကျွန်တော်လေးပြီးတော့တော့ကျွန်တော်တို့နော်ကျွန်တော်ဒီမှာဆိုတော့ဒီလိုမျိုးဒီ electric guitar ကို effect တွေဒီလိုမျိုးနင်းထားရဆိုလို့ရှိရင်ပေါ့နော်ကျိုးတွေနှစ်ကျိုးတွေအဲ့လိုမျိုးတွေတွဲတိလိုက်တာမျိုးကိုကျွန်တော်နားတော်တော်လေးနားထောင်ရတာပေါ့နော်ဟိုချုပ်သွားတာပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီ roll ကြီးရဲ့နော်ဒုံနဲ့ဆိုနဲ့နော်73ကွယ်မှာဒီရော F ကိုသွားပါနော်ပြန်သွားမယ်ဟိုဒီအစားပြန်သွားမယ်ရမယ်နော်ဟုတ်ပြီဆက်သွားမယ်ဟုတ်ပြီနော်ဒီဟာလေးအနားနော်ဒီနားအတန်လေးပါသေးတယ်နော်ဆိုဒူဒါဆို15ခွဲ့နော်ပြီးတော့ဒီမှာရီယူတော့မယ်ဒါသလို့ရှိရင်20ဖြစ်တော့မှာနော် key f ကရီပေါ့ဟုတ်ပြီဟုတ်တော့ပြီးဒီမှာအောက်ဆုံးကျဆူနော်20ပေါ့ပြပြမယ်ဟုတ်ပြီလားဟုတ်ပြီအဲ့ဒါဒီဆိုလာတို့လာတို့ဘယ်ကနေမြူတော့မလဲ ये အဲ့ဒါဘန်နီယူနီဆယ်ဘန်နီလို့ပြောမလား
အဲ့လိုမျိုးလားအမနာအမနာအမနာအဲ့လိုမျိုးရမယ်ဟုတ်